ကွန်ပျူတာရောင်းဝေတန်ဖို့ကဘယ်လောက်လဲ5သိန်း4,600ဘူးဟက်တစ်ကဒီလောက်ဒီပုံကအများကြီးလောဘကြီးပြီးအများကြီးစီးတီးဆွဲတာဇရာပေါက်ပုံစံမျိုးလေးနဲ့တစ်ချက်သွားကြည့်မယ်နော်ဇရာပေါက်ပုံစံလေးသွားပြီးဆိုမှနောက်အချိန်ရတယ်ဆိုရင်တာဂတ်ထားပြီးတော့ရှာတဲ့ပိုင်းရယ်နောက်တစ်ခုကကျတော့ပတ်စိတ်တိုက်ရှာတဲ့ပိုင်းရယ်နော်အဲ့လိုလေးသွားလိုက်ပဲအဲ့တော့ဒီမှာဒီဇန်ဖော်မူလာနဲ့သွားကြတဲ့အခါကျတော့ဇရာလေးတစ်ခုကိုတင်ထားမယ်ပြီးသားပြီဆိုရင်တီးတန့်လေးတက်တန့်လေးဖြစ်သွားအောင်ဒီမှာရှေ့အသစ်တစ်ခုထဲမှာပဲငါတို့တွက်ချက်မယ်ပေါ့နော်အဲ့လိုတွက်ချက်တဲ့အခါဆိုရင်တို့နေမြင့်နေပါလို့မတူရတော့အဲ့လိုတွက်ချက်နိုင်ဖို့ရအတွက်ဒီဘက်မှာဘောင်စည်းမြင့်လေးတစ်ချက်လောက်ထားပေးအောင်မယ်ဒါတွေကတော့သမီးတို့သိတယ်ဘာလို့တာလဲဆဲကာလာတွေနော်ဆဲကာလာတွေခြေတဲ့ပိုင်းတွေအဲ့တော့ခေါင်းစဉ်လေးတွေတက်အောင်မလားခေါင်းစဉ်တက်မယ်ဆိုလဲဒီဘက်မှာဆေးကွက်တွေကိုပေါင်းပြီးတော့စာလေးတစ်ခုခုလောက်ရေးလိုက်မယ်သူကြတော့ daily လား monthly လား DAILY daily income and sale price ဒီလိုလေးတည်ကြည့်အောင်နော်ဗါတယ်လေ daily income and sale price ဆိုပြီးတော့ခေါင်းစဉ်လေးကိုဒီလိုလေးတည်လိုက်မယ်ခေါင်းဆိုင်လေးတွေကြည့်ဒီစမ်းဖော်မူလာတွက်ချက်နိုင်ဖို့ရအတွက်ဒီဘက်မှာရှေ့အသစ်တစ်ခုမှာပဲငါတို့ကဘာလုပ်ရလဲစာလေးတွေတိုင်းလေးရိုက်ထားလိုက်တယ်ပေါ့နော်စာလေးတွေပေါင်ပုံစံသွင်းထားလိုက်တယ်ပြီးသားပြီဆိုရင်တစ်ဖက်မှာရှိတဲ့အကြောင်းအရာတွေကဘာတွေလဲဒီဘက်မှာ code ရယ် product ရယ် date ရယ် customer ရယ် address ရယ် phone number ရယ်နော် phone number ရယ် price ကတော့ဟိုဘက်မှာရေးထားဆိုတော့သူ့ကိုမယူတော့ဘူးရပြီဒီမှာခေါင်းစဉ်လေးတွေဆိုတော့သူ့ကိုပေးချလိုက် control Vကျင်းတာကိုကိုတစ်ချက်ချင်းလိုက်ပေါ့ customer နဲ့လည်းကျင်းတယ်အပေါ်က bright ကိုတီးဖို့ရအတွက်အောက်ကအချက်လက်လေးတစ်ခုခုရေးလိုက်တာနဲ့ဒီဘက်မှာပါပြချင်တာလေသူ့ရဲ့ result တစ်ခုကိုရချင်တာပေါ့နော်ဒီသူ့ရဲ့သွားလာသဘောလေးနားလဲတယ်နော်နားလဲတယ် okay ရပြီပြီးသားပြီဆိုရင်ငါတို့ဘာလို့သွားလိုက်မလဲဆိုတော့ဒီမှာဒီစမ်းဖော်မူလာလေးနဲ့သွားလိုက်မယ်ဒီစမ်းဖော်မူလာလေးနဲ့သွားမယ်ဒီစမ်းဖော်မူလာရဲ့ကြိုးရိုးတွေငါပြီးမှတ်ပြီလားဒီမှာဒီစမ်းဖော်မူလာရဲ့ကြိုးရိုးလေးတစ်ချက်သွားပြီမယ်တွက်မှာမဟုတ်ဘူးစာရိုက်တဲ့အနေနဲ့သွားမှာဆိုတာလေးသိအောင်လို့ဖောင်းဆိုင်ကဘယ်လောက်လဲဖောင်းဆိုင်က20လောက်နဲ့ရိုက်ပြီမယ်မြင်အောင်ပြောကြည့်ပါအောင် equal ဒီစမ်းကွင်းစနော်ဒီစမ်းကွင်းစသူ့မှာဆိုရင်ကြိုးတွေကပါရှိသေးတယ် DA BASE database ရဲ့ FIELD fee ရဲ့ပြီးတော့ပါတယ်လေ criteria ရဲ့ CRIDERIA အဲ့ဒါကဘာလဲဆိုတော့ equals some database field criteria ဘက်ကမြင်ရနေရဒီကလေးကိုဖြုတ်လိုက်ဒီစမ်းဖော်မူလာရဲ့ကြိုးတွေပြန်ပြောကြည့်ပါအောင် equal ဒီစမ်း database ရဲ့ fee ရဲ့ criteria ရဲ့ဆိုပြီးတော့အချက်၃ချက်ရှိတယ် okay ဒါလေးသွားကြည့်မယ်ဒီနေရာမှာဖြည့် result ရခြင်းတဲ့အခါကျတော့ price ရဲ့အောက်မှာဒီစမ်းဖော်မူလာတွေငါတို့ကလက်ချက်လိုက်မယ်ပြောကြည့်ပါအောင် equal ဒီ SCM စမ်းကွင်းစာ database ဆိုတာကဘာပြောတာလဲတစ်ဖက်မှာရှိတဲ့ data အကုန်လုံးကို select ပေးလိုက်တာပေါ့နော်ပထမဆုံးအကြောင်းကို select ပေးပြီးတော့ control shift down arrow ကိုနှိပ်လိုက်မယ်ဆိုရင်အောက်ကိုဘယ်လိုသွားရလဲ data တစ်ခြားလုံး select ပေးတယ်လို့မှတ်ပေးပေါ့နော်။အိုင်သေးပါဆိုတာလေးသိအောင် F4 လေးတစ်ချက်တော့နှိပ်ပေးခဲ့ပေါ့နော်။ဒါလေးတော့တစ်ချက်ပို့လာမယ်။ပြီးရင်ဘယ်သားမလဲ။ comma အဲ့ဒါဒီပြင်ဘာလဲဆိုတော့ database လို့ခေါ်ပါတယ်။ဒါဆိုရင်ဒီနေရာမှာဘုဒ္ဓမှတ်စရာက
table array မှာက VLOOKUP formula ဘယ်လိုသုံးတာလဲ table array เนาะ advanced ဖြစ်တာနဲ့သွားခဲ့တော့ဘာသွားခဲ့တာလဲ list array เนาะ design formula နဲ့သွားတဲ့ခါကျတော့ဘယ်လိုသွားရလဲ database အဲ့တော့list array လို့ပဲသုံးပြောပါလေ database လို့ပဲသုံးနောက်တစ်ခုက table array လို့ပဲသုံးအဲ့ဒါတွေအကုန်လုံးက select all ပေးရတယ်လို့ဒါလေးတစ်ချက်တော့မှတ်ဖို့เนาะ list array ရဲ့ table array ရဲ့ database ရဲ့ okay ဒီမှာဗာသိသွားပြီလဲဆိုတော့ database ဆိုတာဗာလဲဇာတ်တစ်ခုလုံး select ပေးရမယ်လို့ပတ်ကိုသိထားပါပြီးသားပြီဆိုရင်ဗာလဲ fee เนาะ fee ဆိုတော့ငါတို့ရှစ်ကိုသွားကြည့်အောင်ဒီနေရာမှာရှိ8ဆိုတာလေးကပိုးလာတယ်เนาะဒီဘက်ကိုအပြောင်းလဲဖြစ်သွားလို့သူ့ကိုပြန်ဖြတ်ပလိုက်ငါတို့သိကျင်သောအကြောင်းအရာဒီဘာကိုသိကျင်တာလဲဆိုတော့ငါတို့က price လို့ခေါ်တဲ့ဒီဘက်မှာဈေးနှုန်းတွေကိုအကုန်လုံးသိကျင်တာလို့သူ့ကိုပြောပြလိုက်မယ်ဒါဒီပြင်သူကဘာဖြစ်တာလဲ fee လို့ခေါ်တယ်ပေါ့နော် fee လို့ခေါ်တယ် comma အဲ့ဒီရလားရတယ်နော်ပြီးသားပြီဆိုရင် criteria တဲ့ criteria ဆိုတာဘာလဲဆိုတော့ဘယ်နေရာတွေကနေရှာမှာလဲဘယ်အကြောင်းအရာတွေကိုရှာမှာလဲလို့ပြောတာသူကျတော့ location ပြန်ညွှန်ပြပေးရတာပေါ့နော်အဲ့ဒီခါကျတော့ငါတို့ကရှာမဲ့နေရာတွေဒီကုတ်အောက်ကဆေးဝက်ကနေရှာမယ် product ကို product အောက်က date ကို date အောက်က customer ကို customer အောက်ကစသည်အပြင်ကိုရှာခြင်းတဲ့နေရာတွေကနေပြီးတော့ select ပေးပြမယ်ဒါပြီလားဒါပြီနော်ဒီသားရင်ဘယ်သားမလဲပုံပေးလိုက်တော့မယ်နော်ဒါပဲ database ရဲ့ fee ရဲ့ criteria ရဲ့ပြီးရင်ဘယ်သားမလဲ under ခေါက်ပါနော်664 3000 အဲ့တော့ဒီမှာဖောင်းဆိုင်လေးနည်းနည်းလေးကြီးလိုက်အောင်မယ် sorry ဖောင်းဆိုင်လေးကြီးလိုက်မယ်သူ့ကိုနည်းနည်းလေးပိုးလိုက်အောင်မယ်ဒီမှာပြသသောအကြောင်းအရာဒီဘာတွေကိုပြသတာလဲဘဇုရဲ့ price လဲဆိုတဲ့နော် by name တက်မထားတဲ့ခါကျတော့ price အားလုံးရဲ့အချုပ်ထိုတဲ့ amount ကိုပဲလာပြပေးမှာပေါ့နော်ထိုတဲ့ amount ကိုပဲလာပြပေးမှာအဲ့တော့ငါတို့ကဘာလုပ်ပြရမလဲဒီနေရာမှာတစ်ဖက်မှာကငါတို့က test နဲ့ရိုက်ထားဆိုတော့ဒီနေရာလေးမှာ test သွားလုပ်ပြလိုက်နော်အဲဆိုကြပါစို့005ပေါ့005ရဲ့တန်ဖိုးက3900ရှိတယ်ဆိုတာကိုသိရတယ်နော်ဒါလားသမီးဒါကုတ်နံပါတ်အနေနဲ့ရှာမှာလားအဲ့လိုမဟုတ်ဘူးကျွန်တော်တို့က product အနေနဲ့ပဲရှာမှာပါဒါဆိုရင်ဟိုဘက်မောက်ပါရင်နော် MOUSE mouse တန်ဖိုးကိုသိချင်တာပါ mouse အဲ့တော့ mouse ရဲ့တန်ဖိုးကဒီမှာဘယ်လောက်ရှိသလဲ9,5000နဲ့မှာ9000ကိုရှိတယ်အဲ့တော့ဒီနေရာကငါတို့က sub total နဲ့ပေါင်းသလိုပဲ mouse တန်ဖိုးအားလုံးရဲ့အချုပ်ကိုလာပြပေးမှာဒီမှာကျတော့ဘာအချုပ်လဲဆိုတော့ပစ္စည်းတစ်ခုချင်းစီရဲ့အချုပ်ကိုလာပြတာပေါ့နော်အကယ်၍ဒီနေရာမှာအားသာချက်လေးတစ်ခုရှိတယ်မောက်တော့မောက်ပဲမောက်ပစ္စည်းကိုမှရန်ကုန်ကဝယ်တဲ့မောက်တန်ဖိုးမန္တလေးကဝယ်တဲ့မောက်တန်ဖိုးအမရပူရဝယ်တဲ့မောက်တန်ဖိုးစသည်အပြင်ပြန်ပြီးတော့မလုပ်လို့ရသေးတယ်လေခွဲလို့ရသေးတယ်ဒါဆိုရင်ငါတို့တစ်ဖက်မှာကအမရပူရပါလားမသိဘူးအဲ့အတွက်ဒီမှာမပိုင်တော့မရဘူးနော်အမရပူရဆိုကြပါစို့ဒီလိုနှစ်ချက်ရေးလိုက်တဲ့အကြောင်းအရာကအမရပူရာကဝယ်သွားတဲ့မောက်တန်ဖိုးကိုပဲတွက်ချက်ပေးပါဆိုတဲ့အဓိပ္ပာယ်ပေါ့နော်အနာလေးခောက်ကြည့်မယ်အမရပူရာကဘယ်လောက်ရှိသလဲ4သိန်းနဲ့8000ဖိုးဝယ်သွားတယ်ဒီမှာဆိုရင်ရန်ကုန် YAN G1 ရန်ကုန်ကဝယ်တဲ့မောက်တန်ဖိုးကဘယ်လောက်လဲ3900စသည်အဖြစ်ဒီဘက်မှာအများကြီးဟိုပြန်ခွဲလို့ရတယ်ပေါ့နော်ဝယ်သွားတဲ့သူပဲသိကျင်တယ်ဘာလို့မလဲဇော်မဲဝယ်သွားတယ်ဆိုရင်ဇော်မဲပေါ့နော်မောက်ဝယ်သွားတဲ့အဖြစ်မှာဇော်မဲဝယ်သွားတဲ့မောက်တန်ဖိုးအားလုံးကိုသိကျင်တာဇော်မဲဇော်မဲက4800ဖိုးဝယ်သွားတယ်စသည်အဖြစ် data အချက်လက်လေးတွေကိုဆရာတို့ကစစ်ထုတ်တယ်လို့ပဲပြောရှာတယ်လို့ပဲပြောဒီ sum formula လေးနဲ့ဒီလိုပဲသွားမယ်ဆိုရင်အဆင်ပြေပါတယ်ပေါ့နော်ရလားသမီးဒါတယ်နော်အဲ့တော့ပြန်ခွဲတာပစ္စည်းတွေပြောင်းမယ်ရတယ်ကြိုက်တာပြောင်းလို့ရတယ်ကွန်ပျူတာပစ္စည်းတွေထဲမှာဇော်မဲဝယ်သွားတဲ့ကွန်ပျူတာပစ္စည်းက3သိန်းခွဲဖို့ရှိတယ်ပေါ့နော်အကယ်၍များဒီနေရာမှာငါတို့ဒီကုတ်တွေကိုလည်းပဲ list ထားမယ်ဘာလို့ဆိုတော့ဒီမှာကတော့ဒီတာမန်အားဖြင့်သွားမယ်ဆိုရင်ဘာလုပ်ပေးနေရမှာရိုက်ပြီးတော့ရှားနေရမှာပေါ့နော်ရိုက်မရှားခြင်းမှုဆိုရင်ဘာတစ်ဆင့်တက်ထားလို့ရသေးတယ်လေတစ်ဆင့်တက်ထားလို့ရတာက data တွေကမှာ data validation ထဲမှာဘာလုပ်ပေးထားလို့ရတယ် list ထည့်ပေးထားလို့ရတယ်နော်
list ထည့်ပေးထားမယ်စော့နေရာလေးမှာကွန်ပျူတာပစ္စည်းနာမည်တွေအကုန်လုံး product ပြောတာလေဒီမှာ control shift down arrow နှိပ်လိုက်ပါပြီးသားပြီဆိုရင် okay နှိပ်လိုက်မယ်ဒါဆိုရင်တော့ငါတို့ဒီဘက်မှာခဏထားလိုက်ဇော်မဲခဏထားလိုက်တော့နော်ကွန်ပျူတာရောင်းဝေတန်ဖို့ကဘယ်လောက်လဲ9,46000ဘူးဟက်တစ်ကဒီလောက်ဒီပုံကအများကြီးလောဘကြီးပြီးအများကြီး CD ဆွဲထားတာ mouse တန်ဖို့စသည်အပြင်ဒီဘက်မှာ list တွေသွားလို့ရတယ်ဒါ product အနေနဲ့ရှာတာ customer လေးလည်း list ထားလို့မရဘူးလားရပါတယ်နော်ဆိုတော့ငါမှတ်မိလိုက်တာချိုတို့မှဒါဆိုရင် keyboard ချိုပေါ့နော်ချိုဝယ်သွားတဲ့ keyboard တန်ဖို့က36,000ဆိုပြီးတော့ရှိတယ်အဲ့ဒါနားလဲသွားပြီလားနားလဲသွားပြီနော်